အားလုံးပဲမင်္ဂလာပါ Language with me burmese channel ကကြိုဆိုပါရစေကျွန်တော်ဒီတစ်ခါလေ့လာမှာကအင်္ဂလိပ်စကားပြောအတွက်အထောက်အကူပြုပေးမဲ့စကားပြော pattern လေးတွေကိုလေ့လာမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အရင်ဆုံးတွေ့တဲ့စကားပြော pattern က subject plus sim plus adjective ဆိုတဲ့စကားပြောပုံစံဖြစ်ပါတယ်ဒီ pattern ဟာလည်းအရင်အသုံးများပါတယ်ဆိုတော့အဓိပ္ပာယ်ကပုံပေါက်တယ်ထင်ရတယ်ဆိုတဲ့အဓိပ္ပာယ်ပါလူတစ်ဖက်သားကိုEnglish လို့ပြောတဲ့အခါမှာမင်းကြည့်ရတာချမ်းသာတဲ့ပုံပေါက်တယ်မင်းကြည့်ရတာစိတ်ညစ်နေတဲ့ပုံပေါက်တယ်မင်းကြည့်ရတာအယမ်းပျော်နေတဲ့ပုံပေါက်တယ်စသဖြင့်ဒီလိုမျိုးပုံပေါက်တယ်ထင်ရတယ်ပေါ့နော်တစ်ဖက်သားရဲ့ဒီ feature ပေါ့တစ်ဖက်သားရဲ့အနေအထားကိုကြည့်တယ်တစ်ဖက်သားရဲ့မျက်နှာကိုကြည့်ပြီးတော့ကိုကပြောတဲ့အခါမျိုးတွေမှာဒီစကားပြော pattern ကိုအသုံးပြုပြီးတော့ပြောလို့ရပါတယ်ဆိုတော့ကျွန်တော်တို့ဥပမာနမူနာဝေကြလေးတွေနဲ့လေ့လာကြည့်အောင်ဟုတ်ပြီဒါဆိုရင်မင်းကြည့်ရတာချမ်းသာတဲ့ပုံပေါက်တယ်ဆိုတော့ကျွန်တော်တို့ English လို့ဘယ်လိုပြောမလဲ You seem rich You seem rich ဒီလိုမျိုးပြောပါတယ်ဆိုတော့ you ဒီ subject seem ဒီပုံပေါက်တယ်ဆိုတဲ့ဟာကိုပြုလုပ်ပေးတဲ့ verb တစ်ခုဖြစ်ပါတယ်ပြီးတော့ rich ဒီ adjective ဖြစ်တယ်ဆိုတော့ဒါ subject seem plus adjective ပေါ့နော်ဆိုတော့အပေါ်ကစကားပြော pattern နဲ့ကိုက်ညီမှုရှိတယ်အဓိပ္ပာယ်ကတော့ you seem rich ဆိုတာမင်းကြည့်ရတာချမ်းသာတဲ့ပုံပေါက်တယ်ဒီလိုမျိုးပြောတာဖြစ်ပါတယ်ဆိုတော့ဒီ sim ကို you are rich လို့သုံးလဲရရတာနဲ့ဘာဖြစ်လို့ sim ကိုသုံးတာလဲဆိုတော့ sim ကကြတော့ကျွန်တော်တို့ဒီလူတစ်ယောက်ရဲ့အပြင်ပန်းပုံပန်းတရံကိုကြည့်ပြီးတော့ကျွန်တော်တို့ကချမ်းသာတဲ့ပုံပေါက်တယ်မပေါက်ဘူးဆိုတော့ဆုံးဖြတ်တာပေါ့နော်ဆိုတော့ဥပမာ तू ပတ်ထားတဲ့လက်ပတ်နိုင်တစ်ခုကိုကြည့်မယ်तू ကင်ထားတဲ့ပတ်စံအိတ်ဒါမှမဟုတ် तू စီးထားတဲ့ဖနက်ကိုကြည့်ပြီးတော့ကျွန်တော်တို့ကအဲ့ဒီအပေါ်မှာပဲဆုံးဖြတ်လိုက်တာပေါ့ဒီကောင်ကြည့်ရတာချမ်းသာတဲ့ပုံပဲမင်းကြည့်ရတာချမ်းသာတဲ့ပုံပဲစသဖြင့်ဒီလိုမျိုးအခြေအနေမျိုးတွေမှာ you seem rich ကိုအသုံးပြုပြီးတော့ပြောပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့နောက်ထပ်ဥပမာတစ်ခုဆက်ပြီးတော့လေ့လာကြည့်မယ်မင်းကညံကောင်းမဲ့ပုံပဲဆိုတော့မြန်မာစကားမှာလည်းဒီစကားပြောရှိတယ်ပေါ့နော်မင်းကညံကောင်းမဲ့ပုံပဲဆိုတော့သူ့ကိုကြည့်ရတာထက်ထက်မြက်မြက်ရှိတယ်လို့ရကန်ရလည်းထက်ထက်မြက်မြက်ရှိတယ်ပေါ့နော်ဆိုတော့သူ့ပုံကြည့်ရတာညံကောင်းမဲ့ပုံပဲဒါကိုကျွန်တော်တို့ English လို့ပြောချင်တဲ့အခါမှာ you seem intelligent you seem intelligent you seem intelligent ဆိုပြီးတော့ပြောပါတယ်မင်းကကစီနေမဲ့ပုံပဲဆိုတော့ဒီလိုမျိုးမြန်မာလိုစကားပြော English လို့ပြောမယ်ဆိုရင် you seem stingy you seem stingy you seem stingy မင်းကတကူကောင်းဆန်မဲ့ပုံပဲ you seem selfish you seem selfish မင်းကတကူကောင်းဆန်မဲ့ပုံပဲ you seem selfishမင်းကသဘောကောင်းတဲ့ပုံပေါက်တယ် you seem generous you seem generous မင်းကသဘောကောင်းတဲ့ပုံပေါက်တယ် you seem generous မင်းကြည့်ရတာငါထက်ငယ်မှာပါ you seem younger than me မင်းကြည့်ရတာငါထက်ငယ်မှာပါ you seem younger than me you seem younger than meမင်းကစိတ်ဆက်မဲ့ပုံပဲ you seem moody မင်းကစိတ်ဆက်မဲ့ပုံပဲ you seem moody you seem moody မင်းကဖော်ရွေတဲ့ပုံပေါက်တယ် you seem friendly မင်းကဖော်ရွေတဲ့ပုံပေါက်တယ် you seem friendly you seem friendlyမင်းကဘာသာရေးသမားပုံပေါက်တယ် you seem religious ဆိုတော့မင်းကဘာသာရေးသမားပုံပေါက်တယ်ဆိုတာသူကြည့်လိုက်လို့ရှိရင်ဥပမာသူပြောတဲ့စကားပဲဖြစ်ပေါ့နော်အမြဲတမ်းတရားချတယ်အမြဲတမ်းတရားစကားတွေပါတယ်ပေါ့နော်ဒီလိုမျိုးပြောတဲ့လူတစ်ယောက်ကိုကyou seem religious မင်းကဘာသာရေးလိုက်စားတဲ့လူတစ်ယောက်ပုံပေါက်တယ်မင်းကဘာသာရေးသမားပုံပေါက်တယ်စသဖြင့်ပြောတာပေါ့နော်ဆိုတော့ you seem religious မင်းကဘာသာရေးသမားပုံပေါက်တယ် you seem religious မင်းကြည့်ရတာပင်ပန်းနေတဲ့ပုံပဲ you seem tired မင်းကြည့်ရတာပင်ပန်းနေတဲ့ပုံပဲ you seem tired you seem tired
ဟုတ်ပြီဒါဆိုရင်ကျွန်တော်တို့နောက်ထပ်စကားပြော pattern တစ်ခုကိုဆက်ပြီးတော့လေ့လာကြည့်ရအောင် subject plus be interested in plus noun သို့မဟုတ် verb ing ဆိုတော့ noun သို့မဟုတ် verb ing ဆိုတာကကျွန်တော်ဒီနေရာမှာဒါ verb ing ကိုတော့ကျွန်တော်အပိုထပ်ဆောင်ထည့်ပေးထားတာဖြစ်တယ် verb ing ဆိုတာလဲ noun ဆိုတဲ့ခေါင်းစဉ်တစ်ခုအောက်မှာပဲတည်ရှိတဲ့အရာပေါ့နော် noun ဆိုတာကျွန်တော်ကဒီအမည်နာမတစ်ခုကိုပဲ noun လို့မှတ်နေမှာဆိုလို့ပေါ့ကျွန်တော်ကဒါကိုတတိပေးတဲ့အနေနဲ့ verb ing ပုံစံကိုလည်းထည့်ထားတာ noun ဆိုတာကျွန်တော်တို့မျိုးစုံရှိတယ်ရိုးရိုး noun တွေရှိတယ်ပြီးတော့ pronoun ပုံစံတွေပေါ့နော် I we you you she she it they စတဲ့ pronoun ပုံစံတွေလည်းရှိတယ်ပြီးတော့ဒီ verb ing ဟာလည်း gerund ခေါ်တာပေါ့နော်သူလည်း noun ဆိုတဲ့အမည်နာမတစ်ခုအောက်မှာပဲရှိတယ်ဆိုတော့အတူမှတ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ subject plus be interested in plus noun လို့မှတ်လို့ရပါတယ်မြန်မာလိုအဓိပ္ပာယ်ကမှားသို့မဟုတ်ကိုစိတ်ဝင်စားတယ်လို့အဓိပ္ပာယ်ရပါတယ်ဆိုတော့တစ်ခုမှာစိတ်ဝင်စားတယ်တစ်စုံတစ်ခုကိုစိတ်ဝင်စားတယ်စတဲ့အခြေအနေမျိုးတွေမှာအသုံးပြုပြီးတော့ဒီစကားပြော pattern ကိုအသုံးပြုပြီးတော့ပြောပါတယ်ဆိုတော့ကျွန်တော်တို့နမူနာဝက်ကြလေးတွေနဲ့လေ့လာကြည့်ရင်တော့ပို့ပြီးတော့ရှင်းလင်းလွယ်ကူပါတယ်ဒါဆိုရင်ကျွန်တော်တို့နမူနာဝက်ကြနဲ့လေ့လာကြည့်အောင်ဟုတ်ပြီဒါဆိုရင်ကျွန်တော်ကစာဖတ်ခြင်းကိုစိတ်ဝင်စားတယ်ဟာဒီပုံစံကိုကျွန်တော်တို့ English လို့ပြောမယ်ဆိုလို့ရှိရင်ဘယ်လိုမျိုးပြောမလဲ I'm interested in reading ဆိုတော့ကျွန်တော်ကစာဖတ်ခြင်းမှာစိတ်ဝင်စားတယ်သို့မဟုတ်ကျွန်တော်ကစာဖတ်ခြင်းကိုစိတ်ဝင်စားတယ်လို့ပြောတာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီ sentence ပုံစံဟာအပေါ်က pattern နဲ့ပေါ့နော်သူအပေါ်စကားပြောတဲ့ pattern လေးနဲ့ကိုက်ညီမှုရှိမရှိကျွန်တော်တို့လိုက်ပြီးတော့ချိန်ကြည့်ရအောင် subject ပေါ့နော် subject နေရာမှာ I'm ဆိုတာရှိတယ် B နေရာမှာကျတော့ am ကို apostrophe နဲ့ချုပ်ထားတယ် I'm ဆိုတဲ့ I'm ဆိုပြီးတော့ဖြစ်နေတာပေါ့နော်ပြီးတော့ interested in ဆိုတာလည်းပါတယ်ပြီးတော့နောက်က plus noun ဆိုတဲ့ဟာပေါ့နော် noun ဆိုတာ reading ဆိုတာဟာဒါဘိုင်းရင်ကြီးပုံစံပဲဒါပေမဲ့သူ့ကို gerund သူက noun လို့လုပ်တယ်ပေါ့ဆိုတော့အကုန်လုံးပြည့်ပြည့်စုံမှုရှိတယ်အပေါ်ကပေးထားတဲ့စကားပြော pattern ထဲမှာ I'm interested in reading ဆိုတာဝင်နေပါတယ်ဆိုတော့မြန်မာလိုအဓိပ္ပာယ်ကတော့ကျွန်တော်ကသို့မဟုတ်ကျမကစာဖတ်ခြင်းကိုစိတ်ဝင်စားတယ်သို့မဟုတ်စာဖတ်ခြင်းမှာစိတ်ဝင်စားတယ်လို့အဓိပ္ပာယ်ရှိပါတယ်ဟုတ်ပြီဒါဆိုရင်ငါမင်းကိုစိတ်ဝင်စားတယ် I'm interested in you I'm interested in you ဆိုတော့ငါမင်းကိုစိတ်ဝင်စားတယ်ဆိုတဲ့နေရာမှာအမျိုးမျိုးရှိနိုင်တယ်ပေါ့နော်အဲ့ဒီလူရဲ့အကြောင်းအရာကိုစိတ်ဝင်စားတာသူ့ရဲ့နှောက်ကြောင်းတွေစိတ်ဝင်စားတာသူ့ရဲ့ပုံမှန်တရားကိုစိတ်ဝင်စားတာစသဖြင့်ဒီလိုအမျိုးမျိုးရှိနိုင်တယ်ဒီလိုမျိုးအခြေအနေမှာဆိုလို့ရှိရင် I'm interested in you ငါမင်းကိုစိတ်ဝင်စားတယ်လို့ပြောလို့ရပါတယ်ဆိုတော့ဒီနေရာမှာကျတော့ကျွန်တော်တို့ you လိုက်ထားတယ်ပေါ့နော် you ဟာ noun ဆိုတဲ့ခေါင်းစဉ်အောက်မှာပဲရှိတဲ့ pronoun ဖြစ်ပါတယ်ဒါကြောင့်မို့အပေါ်ကစကားပြော pattern sentence နဲ့ကိုက်ညီမှုရှိပါတယ်ငါကအချက်အပြုတ်ကိုစိတ်ဝင်စားတယ် I'm interested in cooking I'm interested in cooking ငါကအချက်အပြုတ်ကိုစိတ်ဝင်စားတယ် I'm interested in cooking ငါကစာရေးခြင်းကိုစိတ်ဝင်စားတယ် I'm interested in writing I'm interested in writing ငါကစာရေးခြင်းကိုစိတ်ဝင်စားတယ် I'm interested in writing ငါကစာသင်ခြင်းကိုစိတ်ဝင်စားတယ် I'm interested in teaching I'm interested in teaching ငါကစာသင်ခြင်းကိုစိတ်ဝင်စားတယ် I'm interested in teaching I'm interested in teaching ငါကနိုင်ငံရေးကိုစိတ်ဝင်စားတယ် I'm interested in politics I'm interested in politics ငါကနိုင်ငံရေးကိုစိတ်ဝင်စားတယ် I'm interested in politics ငါကစီးပွားရေးကိုစိတ်ဝင်စားတယ် I'm interested in business I'm interested in business ငါကစီးပွားရေးကိုစိတ်ဝင်စားတယ် I'm interested in business ငါကဘာသာရေးကိုစိတ်ဝင်စားတယ် I'm interested in religion I'm interested in religion
ငါကဘာသာရေးကိုစိတ်ဝင်စားတယ် I'm interested in religion I'm interested in religion